Don't do this. Read in silent. Lazy posture. Reading too closely. Misfocusing. Just finish without note-taking. Do this. Reading in Leighton is a loud. taxi driver who doesn't have much money. Comfort sit back. Read with pointer. Note-taking. Okay, which type are you reading the books that I was shown in the video at the beginning? If the person is too lazy to read the books, or someone who doesn't like to read the books, you must have to advise all of the things you did at the first if you really want to improve your reading skill. Hello guys, how are you? Welcome back with another new lesson videos. Today I'm gonna share you 7 essential tips to help you improve your reading in English. I know there are a lot of people struggling about reading English. Some of them are reading too slowly in English, or some of them they don't understand what the words are. Some of them they really don't know how to pronounce or how to read a sentence correctly in English. That's why I'm here to help you to figure out all the things easier that you struggle about reading English. Today I'm here to help you all the tips and tricks that will help you to improve your reading in English. So are you ready? Let's follow me. စာအုပ်တွေကကျွန်တော်တို့ဘဝတည်းတော်လေးကိုရေးပါတဲ့ခန္ဓာတစ်ခုကနေပါဝင်တယ်လို့ကျွန်တော်ပြောအောင်ပါမယ်။ဒီစာအုပ်တွေကနေပဲကျွန်တော်တို့ရဲ့စိတ်ကူးစိတ်ဓာတ်တွေကိုအများကြီးပေးနိုင်တယ်လို့ကျွန်တော်တို့ရဲ့ဘဝကိုမှတစ်စစ်ချိုးပြောင်းလဲသွားစေနိုင်ပါတယ်။ဒါလို့ပြောလိုက်ခြင်းအဖြစ်စာအုပ်ဖတ်တဲ့သူတိုင်းဘဝပြောင်းလဲသွားတာမဟုတ်ပါဘူး။ဒါလို့စာအုပ်ကိုရွေးချယ်လိုက်တဲ့စာအုပ်ပေါ်မှာမူတည်ပါရဲ့။ကိုကအကျိုးရှိတဲ့စာအုပ်တွေဒီအသိပညာတိုးပွားစေမယ့်စာအုပ်တွေ critical thinking နဲ့ပတ်သက်တဲ့စာအုပ်တွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ဖတ်မှသာဒီစာအုပ်တွေကအတိုင်းကျွန်တော်တို့လက်တွေ့အကောင့်ထဲပေါ်ပြီးအသုံးချမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘဝကိုတဖြည်းဖြည်းပြောင်းလဲသွားစေနိုင်မှာဖြစ်ပါတယ်။ဒီလိုစာအုပ်တွေဖတ်ခြင်းအပြင်ကျွန်တော်တို့ရဲ့စိတ်ကူးစိတ်ဓာတ်တွေအများကြီးရရှိလာမယ်။ပြီးတော့လို့ရှိရင် idea သင်ခန်းတွေရလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကိုလက်တွေ့အကောင့်ထဲအသုံးချတတ်ဖို့ကျွန်တော်ပြောချင်ပါတယ်။ဘာကြောင့်ထိပ်တန်းပုံကိုယ်တွေကိုကြည့်မယ်ဆိုလို့ရှိရင်လည်းသူတို့ဒီဟာစာအုပ်တွေကိုအစင်မပြတ်အမြဲလေ့လာဖတ်ရှုနေတာဖြစ်ပါတယ်။ဒီကိစ္စဆိုလို့ရှိရင်လည်းသူကတစ်နှစ်မှာဒီစာအုပ်ပေါင်း90ကျော်ကိုသူပြီးအောင်ဖတ်နိုင်ခဲ့ပါတယ်။အလိုကဘာကျော်ထိပ်တန်းပုံကိုယ်ရာဆိုလို့ရှိရင်လည်းဒီစာအုပ်တွေကိုများများလေ့လာဖတ်တဲ့အတွက်သူတို့တွေရဲ့ဒီတာမန်လူတွေထက်စားလို့ရှိရင်အစာပေါင်းသူတို့အများကြီးတာနေတာဖြစ်ပါတယ်။ဒီနေ့ဗီဒီယိုလောက်ရတဲ့ရည်ရွယ်ချက်ကတချို့စာအုပ်ဖတ်တဲ့သူတွေစာအုပ်ဖတ်လို့တော့ပြီးသွားတယ်။ဒါပေမဲ့သူတို့ဘာဖတ်လိုက်တယ်ဆိုတဲ့အကြောင်းအရာကိုမသိလိုက်တဲ့သူတွေရှိတယ်။တချို့ကြတော့လည်းစာအုပ်ဖတ်တော့ဖတ်တယ်စာအုပ်ဖတ်ရင်လည်းပြင်းလာတဲ့သူတွေလည်းရှိတယ်။တချို့ကြတော့စာအုပ်ကိုလုံးဝမဖတ်ဖြစ်တဲ့သူတွေရှိပါတယ်။ဒီဗီဒီယိုမှာဒီစာအုပ်ဖတ်တဲ့သူရောစာအုပ်ဖတ်တဲ့သူရောဒီစာအုပ်ဖတ်တဲ့အခါကျလို့ရှိရင်မပြင်းရလေအောင်ကိုကစာအုပ်ကိုနေ့စဉ်ဖတ်ဖြစ်သွားအောင်ဘယ်လိုမျိုးလေးအချက်လက်လေးလှုပ်ဆောင်သွားအောင်လဲဆိုတာကိုဒီနေ့ဗီဒီယိုမှာချက်9ချက်လေးနဲ့ကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်အဆုံးထိလိုက်ကြည့်ပြီးကိုကျွန်တော်တောင်းဆိုပါတယ်စလိုက်ကြ Okay ကျွန်တော်တို့ပထမဆုံးချက်ဖြစ်တဲ့ pick the right book ဒီအချက်လေးကဘာပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီစာအုပ်တို့ကိုဖတ်တော့မယ်ဆိုလို့ရှိရင်ကိုကြိုက်နေတဲ့စာအုပ်တို့ကိုရွေးချယ်ပြီးတော့စာအုပ်ကိုစောင်းအောင်ပဲဖတ်တာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့စာအုပ်ကိုရွေးချယ်ရမယ်ဆိုလို့ရှိရင်ကိုကဒီဝတ္ထုစာအုပ်တွေကိုအတွက်အကျိုးမရှိစေမယ့်စာအုပ်တွေကိုရွေးချယ်ဖတ်နိုင်မယ်ဆိုလို့ရှိရင်တော့ဒီအကျိုးမရဘဲနဲ့ကျွန်တော်တို့အချိန်ကြာကုန်သွားမယ်လက်တွေ့ဘက်မှာဘာမှအသုံးချလို့ရမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီစာအုပ်တွေကိုရွေးချယ်ရမယ်ဆိုလို့ရှိရင်ကိုအတွက်အကျိုးရှိစေမယ့်စာအုပ်ကိုကျွန်တော်တို့ဒီကိုယ့်ရဲ့ language native language ဖြစ်တဲ့ဒီမြန်မာစကားဆိုလို့ရှိရင်မြန်မာဘာသာစကားနဲ့ကိုလေ့လာလို့ရမယ်ဒီစာအုပ်တွေဒါမှမဟုတ်ကိုကဒီဘာသာရပ်တစ်ခုကိုလေ့လာနေဆိုလို့ရှိရင်ကိုလေ့လာမယ့်ဘာသာရပ်ရဲ့ဒီ language နဲ့ပတ်သက်တဲ့ဒီစာအုပ်တွေကိုရွေးချယ်ပြီးတော့ဖတ်တင်ပါတယ်ကိုကအခု English စာလေ့လာနေဆိုလို့ရှိရင် English နဲ့ပတ်သက်တဲ့ English ဒီအကြောင်းအရာတွေကိုကိုကြိုက်နေတဲ့အကြောင်းအရာတစ်ခုကိုရွေးချယ်ပြီးတော့ဒီ English လို့နည်းနည်းဖတ်တင်ပါတယ်ကိုက knowledge အကြောင်းအရာတွေလေ့လာနေသူဆိုလို့ရှိရင်လည်းဒီ knowledge နဲ့ပတ်သက်တဲ့စာအုပ်တွေကိုကိုကဒီကိုယ့်ရဲ့မြန်မာဘာသာရပ်နဲ့လေ့လာမှာဒါမှမဟုတ်ဒီ English လို့လေ့လာမှာဆိုတာအပေါ်မှာကျွန်တော်တို့ဒီစာအုပ်ဖတ်တဲ့သူတိုင်းကိုကြိုက်နေတဲ့အရာကိုရွေးချယ်ပြီးတော့
ဝယ်ယူဖတ်တင်ပါတယ် the right book ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီစာအုပ်တွေကိုကိုကျင်းနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့ဝယ်ယူဖတ်ရှုတင်ပါတယ်ဒီလိုမျိုးကိုကဒီကိုကျင်းနေတဲ့အကြောင်းအရာတွေကိုလေ့လာဖတ်ရှုနေတဲ့အတွက်ကိုကပို့ပြီးတော့စိတ်ဝင်စားလာပြီးတော့မပြင်းရလေပဲကျွန်တော်တို့ဆက်ပြီးတော့ဒီစာအုပ်တွေကိုဖတ်ချင်နေတာပဲဖြစ်ပါတယ်ဒုတိယချက်ဖြစ်တဲ့ read the correct sentence ဒီအချက်လေးရဲ့အဓိပ္ပာယ်ကိုပြောရခင်မှာကျွန်တော်တို့ဒီ paragraph လေးတွေကိုအရင်ဆုံးလိုက်ဖတ်ကြည့်လိုက်ကြရအောင် paragraph လေးကိုတကယ်လို့ဖတ်ပြီးသွားရဆိုလို့ရှိရင်ဘလို့အတန်ထွက်မျိုးနဲ့ဘလို့အဖြတ်တောက်လေးဖတ်သွားလဲဆိုတော့ comment လေးမှာမှန်သွားကြပါကျွန်တော်တို့မြန်မာလူမျိုးတော်များကြုံတွေ့နေရတဲ့ပြဿနာတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ English sentence တွေကိုဖတ်တဲ့အခါမှာကျွန်တော်တို့ဒီစကားပြောနေတယ်လို့ကျွန်တော်တို့မဖတ်ဘဲနဲ့ကျွန်တော်တို့စာတန်ပြည်တိုင်းနဲ့ဖတ်နေကြတာမျိုးတော်များတွေ့ရတာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ဒီအင်္ဂလိပ်စကားပြောတဲ့အခါကျလို့ရှိရင်လည်းဒီစကားပြောတဲ့အခါမှာစာတန်ပြည်တိုင်းနဲ့ကျွန်တော်တို့ပြောနေကြတာတော်များတွေ့နေပါတယ်ဘယ်လိုဖြစ်ရချင်းအကြောင်းရင်းကကျွန်တော်တို့ငယ်တော့ဒီ state school တွေမှာဒီအင်္ဂလိပ်စာဖတ်နေတွေကိုကျွန်တော်တို့ဒီနီးလန်းမှန်နဲ့ကျွန်တော်တို့မတင်ပြခဲ့ရတဲ့အကြောင်းလေးပါမှာဖြစ်ပါတယ်အခုကျွန်တော်တို့ example sentence အနေနဲ့ဒီ native speaker ဖတ်ပြတဲ့ဒီ story လေးကိုကျွန်တော်နားထောင်ကြည့်လိုက်ကြရအောင် Lila was the perfect housewife. She had a beautiful home, a loving husband, and 2 happy children. Her days were filled with a never-ending list of tasks, from cooking and cleaning to laundry and grocery shopping. ဒီ native speaker ဖတ်ပြသွားတာဆိုလို့ရှိရင်သူ့ရဲ့ဒီ story တစ်ခုလုံးကိုသူ့ရဲ့အတန်ထွက်ဒီအဖြတ်တောက်လေးနဲ့မမှန်ကန်ဖတ်သွားတဲ့အတွက်ကြောင့်သူကဒီ story တစ်ခုလုံးကိုဖတ်ပြနေရတဲ့မတူဘဲနဲ့ဒီ story တစ်ခုလုံးကိုသူပြပြနေရတဲ့တူတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ native speaker ဖတ်သွားတာဆိုလို့ရှိရင်သူကဒီ full stop နေရာမှာရက်မယ် comma နေရာမှာတွေ့လို့ရှိရင် comma ရက်မယ်ဒီ n နဲ့ဆက်ထားတဲ့စကားစုဆိုလို့ရှိရင်လည်းဒီ n နေရာမှာရက်ပြီးတော့နောက်ဆက်တွေကိုဆက်ပြီးတော့ဖတ်သွားရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ example sentence လေးကိုလိုက်ကြည့်လိုက်ကြရအောင် She would set the table with her finest china and silverware and serve homemade pancakes or eggs with bacon. Our family loved waking up to the smell of freshly brewed coffee and the sounds of Lila humming a tune in the kitchen. ဒီလိုမျိုး English sentence တွေကိုအတန်ထွက်မမှန်ကန်တဲ့အဖြတ်တောက်မမှန်ကန်တဲ့ကျွန်တော်တို့ဒီဖတ်တတ်ဖို့ကလည်းကျွန်တော်တို့ရဲ့ English reading skill ကို improve လုပ်မှာတော်တော်လေးကိုအရေးပါတဲ့အချက်လက်တစ်ခုဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီကိုယ့်ရဲ့ English reading ကို improve လုပ်ချင်တယ်ဆိုလို့ရှိရင်ကိုကဒီ native speaker တွေကိုလိုက်ပြီးတော့နားထောင်ကြည့်ပါနားထောင်ပြီးသွားလို့ရှိရင်သူ့အနောက်ကနေလိုက်ပြီးတော့လိုက်ပြောကြည့်ဖို့ကျွန်တော်အကြံပေးချင်ပါတယ်။ဒါမှသာကျွန်တော်တို့ရဲ့reading skill ကို improve လုပ်တာမှာထိရောက်မှာဖြစ်ပါတယ်အဲ့တော့ဒီအချက်လေးကိုသင်ရင်းတို့အားလုံးလိုက်လုပ်ကြည့်ဖို့ကျွန်တော်အကြံပေးချင်ပါတယ်တတိယအချက်ဖြစ်တဲ့ reading skill to reading goal ဒီအချက်ကလည်းအရေးကြီးတဲ့အချက်ဖြစ်ပါတယ်သင်ရင်းတို့စာအုပ်ဖတ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့အချိန်တစ်ခုအနေထားတစ်ခုသတ်မှတ်ပြီးတော့စာမျက်ဖတ်ဖို့အလေးချင်းတစ်ခုလုပ်ရပါမယ်ကျွန်တော်တို့ဒီနေ့အားလို့စာအုပ်ဖတ်ဖြစ်လိုက်တယ်နောက်နေ့ကျွန်တော်အချိန်မရအောင်ဆိုပြီးတော့စာအုပ်မဖတ်ဖြစ်လိုက်ဘူးဆိုလို့ရှိရင်ကျွန်တော်ဒီစာအုပ်ကအချိန်တစ်ခုကြာအောင်မယ်ပြီးတော့လို့ရှိရင်ဒီစာအုပ်ပြီးဖို့ကတော်တော်လေးကိုကျွန်တော်တို့အချိန်ယူရမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့အချိန်မတတ်မှတ်ထားဘူးဆိုလို့ရှိရင်ဒီစာအုပ်တော့တုံနဲ့ပြီးမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီစာအုပ်ဖတ်မယ်ဆိုလို့ရှိရင်ကိုအချိန်တစ်ခုသတ်မှတ်ထားပါကိုကဒီနေ့တရက်မှာစာမျက်နှာဘယ်လောက်ဖတ်မလဲတစ်လမှာစာအုပ်ဘယ်နှကိုပြီးအောင်ဖတ်မလဲဆိုတဲ့ဒီ target တစ်ခုထားပြီးတော့ကိုယ့်ရဲ့ reading goal ကိုတောင်းမယ်သတ်မှတ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစာအုပ်ဒီနည်းများကျွန်တော်ဖတ်ပြတောင်းမယ်ကျွန်တော်တို့ target ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီစာဖတ်ဖို့အတွက်အချိန်တစ်ခုဖယ်ထုတ်လို့ရနိုင်မှာဖြစ်ပါတယ်အဲ့တော့ဒီအချက်လေးကလည်းကျွန်တော်ဒီစာအမြဲဖတ်ဖို့အတွက်လုပ်ထားတဲ့အချက်လက်လေးတစ်ခုဖြစ်ပါတယ်အဲ့တော့ reading schedule reading goal သတ်မှတ်ထားဖို့ကျွန်တော်ကြံပေးနေပါတယ် Okay ကျွန်တော်နံပါတ်4ချက်ဖြစ်တဲ့ make yourself countable ဒီအချက်ကလည်းအရေးကြီးတဲ့အချက်ဖြစ်ပါတယ်ကျွန်တော်တို့အလုပ်တစ်ခုကိုလုပ်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အနေအထားက comfortable ဖြစ်နေဖို့လိုပါတယ်
ကျွန်တော်ဒီလောက်တော့မယ်ဆိုလို့ရှိရင်ကိုကဒီကွန်ပျူတာအရှိမထိုင်ပြီးလောက်တာပဲဖြစ်ဖြစ်ကျွန်တော်ဒီအခြားလုပ်တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီsmart ချက်အလုပ်လုပ်ဖို့လိုပါတယ် smart ချက်လို့ပြောတဲ့အခါမှာကျွန်တော်ဒီ style ရှိဝေစားပြီး smart ချက်နေတာမျိုးကိုကျွန်တော်ပြောတာမဟုတ်ပါဘူးဒီ smart worker တယောက်နဲ့ဒီတာမန်လူတယောက်နဲ့ဆိုလို့ရှိရင်တာမန်လူတယောက်ကအချိန်တစ်ခုအတွင်းမှာဒီအလုပ်တစ်ခုကိုတစ်ခုပဲပြီးအောင်လုပ်နေဆိုလို့ရှိရင်ဒီ smart worker ကဒီအချိန်တစ်ခုအတွင်းမှာအလုပ်10ခုပြီးအောင်လုပ်နေတာမျိုးကိုပြောတာဖြစ်ပါတယ်အဲ့တော့ကိုကဒီစာဖတ်တော့မယ်ဆိုလို့ရှိရင်လေကိုယ့်ရဲ့အနေထားက comfortable ဖြစ်နေဖို့လိုပါတယ်ကိုကခေါင်းကြီးစိုက်ပြီးတော့စာဖတ်နေမယ်ဒါမှမဟုတ်မိညမ်းပြီးတော့ဒီအဲ့ရပုံမှာလဲပြီးတော့စာဖတ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ပန်းနိုင်ကိုအရောက်သွားနိုင်မှာမဟုတ်ပါဘူးကျွန်တော်တို့စာဖတ်နေမယ်ဆိုလို့ရှိရင်ပြင်းရလာမယ်ကျွန်တော်တို့အိမ်ငိုက်လာမယ်ဆိုလို့ရှိရင်စာမဖတ်ပြတော့မယ်နဲ့ကျွန်တော်တို့တခြားအလုပ်တစ်ခုကိုကျွန်တော်လုံးမိနေမှာဖြစ်ပါတယ်အဲ့တော့ကိုကဒီ target ထားရတယ်ဒီနေ့စာမျက်နှာလောက်ဖတ်မယ်ဆိုလို့ရှိရင်ဒီ target အတိုင်းကျွန်တော်တို့ဒီကိုယ့်ရဲ့အနေအထားကိုcomfortable ဖြစ်အောင်လုပ်ပြီးတော့ကျွန်တော်တို့စာဖတ်တင်ပါတယ်ကျွန်တော်ဗီဒီယိုအစမှာလုပ်ခဲ့တယ်လို့ပဲကျွန်တော်ရဲ့ဒီ comfortable ဖြစ်ဖို့အတွက်ဆိုလို့ရှိရင်ဒီ color time မှာကျွန်တော်တို့စာဖတ်တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အနေအထားကဒီကိုယ့်ရဲ့မျက်နှာနဲ့ဒီစာနဲ့ကအကွာဝေးတစ်ခုမှရှိနေပြီးတော့ကျွန်တော်တို့ကြောကမမတ်လေးဖြစ်နေရပါမယ်အဲ့အချိန်တွေမှာကိုယ့်ရဲ့ညောင်းလာတဲ့အနေထားတစ်ခုဖြစ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီနောက်မှာဟိုဟာလေးပေါ့ကျွန်တော်ဒီခေါင်းအောင်လေးဖြစ်ဖြစ်ကျွန်တော်ခံပြီးတော့ဒီလိုမျိုးလေး comfortable ဖြစ်အောင်ကျွန်တော်တို့လုပ်ယူပြီးတော့စာဖတ်တင်ပါတယ်ဒီလိုမျိုးကိုက comfortable ဖြစ်နေမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ပန်းနိုင်ကိုအရောက်သွားနိုင်မှာဖြစ်ပါတယ်အဲ့တော့ဒီအချက်လေးကလည်းဘယ်နေရာမှာဆိုအရေးကြီးတဲ့အချက်ဖြစ်ပါတယ်နံပါတ်5အချက်ဖြစ်တဲ့ take a pointer ဒီအချက်လေးကလည်းကျွန်တော် reading skill improve လုပ်တဲ့နေရာမှာအရေးပါတဲ့အချက်ဖြစ်ပါတယ်ဒီအချက်လေးကဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီစာဖတ်တဲ့နေရာမှာအထောက်အကူဖြစ်စီမဲ့ဒီခဲရသုံးတာပဲဖြစ်ဖြစ်ဘောပဲသုံးတာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီကိုယ့်ရဲ့လက်ညှိုးသုံးပြီးတော့စာဖတ်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အမြင်အာရုံစူးစိုက်မှုကိုရရှိစေမှာဖြစ်ပါတယ်ဒီလိုမျိုး pointer တစ်ခုမသုံးမနဲ့စာဖတ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့စာဖတ်နေရင်စာကြောင်းလေးတွေကြော်မိသွားတာဖြစ်မယ်ဒါမှမဟုတ်စာကြောင်းကြော်မိသွားလားဆိုပြီးတော့စိတ်ထဲထင်ပြီးတော့ကျွန်တော်တို့ဒီရှေ့ပဲဆက်ဖတ်ရမလို့နောက်ပြန်ပြီးတော့လှည့်ပြီးဖတ်ရမလို့နေနဲ့ကျွန်တော်တို့ဒီကိုစာဖတ်မဲ့အချိန်တိုင်းအောင်တင်မှာမပြီးပဲနဲ့ကျွန်တော်တို့ဒီလိုမျိုးအချိန်ကြာမြင့်နေမှာပဲဖြစ်ပါတယ်ဒီလိုမျိုးဖြစ်ရလေအောင်ကျွန်တော်တို့ဒီစာဖတ်တဲ့နေရာမှာအထောက်အကူဖြစ်စေတဲ့ဒီဘောပန်သုံးတာဖြစ်ဖြစ်ကျွန်တော်တို့ဒီကိုယ့်ရဲ့လက်ညှိုးသုံးပြီးတော့စာဖတ်ကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမြင်အာရုံနဲ့ပို့ပြီးတော့တွက်လာမယ်ဒီစာဖတ်တဲ့နေရာမှာလည်းပို့ပြီးတော့အမြန်ဆန်တွက်လက်လာမှာဖြစ်ပါတယ်အဲ့တော့ဒီအချက်လေးကိုလိုက်လုပ်ကြည့်ဖို့ကျွန်တော်ပြောချင်ပါတယ် Okay နောက်ထပ်နံပါတ်6ချက်ဖြစ်တဲ့ highlight the important point ဒီအချက်လေးကလည်းကျွန်တော်တို့ reading skill improve လုပ်တဲ့နေရာမှာအရေးပါတဲ့အချက်ဖြစ်ပါတယ်ဒီအချက်လေးကဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီစာအုပ်တော့ဖတ်လိုက်တဲ့အခါကျလို့ရှိရင်ကိုကဘာအကြောင်းအရာဖတ်လိုက်လဲဒီစာအုပ်တွေကနေဘာတွေများမှတ်သားရရှိလိုက်လဲဆိုတာကိုကျွန်တော်တို့ highlight လုပ်ပြီးတော့မှတ်သားထားတာမျိုးဖြစ်ပါတယ်ကျွန်တော်တို့စာအုပ်တော့ဖတ်လိုက်တယ်ဆိုပါစို့ဒီစာအုပ်လေးကကျွန်တော်တို့ဒီနေ့စာအုပ်တော့ဖတ်လို့ပြီးသွားတယ်ဒီအကြောင်းအရာကဘာကျွန်တော်တို့ဒီနေ့ဘာဖတ်လိုက်လဲဒီစာအုပ်တွေကနေကျွန်တော်ဘာအကျိုးကျေးဇူးတွေရရှိလိုက်လဲဆိုတာကိုကျွန်တော်တို့မသားထားလိုက်ပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ယောက်ကိုပြန် sharing လုပ်တာပဲဖြစ်ဖြစ်ကိုကဒါကိုလက်တွေ့ဘက်မှာပြန်သုံးတော့မယ်ဆိုလို့ရှိရင်ဖြစ်ဖြစ်ကျွန်တော်ဒါဒီလိုမျိုးလေး highlight မလုပ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီစာအုပ်တွေဖတ်လို့ပြီးပါတယ်ကိုအတွက်တန်ဖိုးရှိတဲ့အရာတွေကိုကိုကလက်လွတ်ဆုံးရှုံးသွားတယ်အတူတူပါပဲကိုကအချိန်ကြာကုန်သွားတယ်ဒါတွေကိုမမှတ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီအချိန်ကြာကုန်သွားတယ်စာဖတ်လို့တာပြီးသွားတယ်ကျွန်တော်တို့ဘာမှပြန်မရလိုက်တာမျိုးမဖြစ်ရလေအောင်ကျွန်တော်တို့စာဖတ်တော့မယ်ဆိုလို့ရှိရင်ကိုကအခုနပြောတဲ့အတိုင်းပဲကျွန်တော်တို့ pointer တစ်ခုဒီခဲရန်ဖြစ်ဖြစ်ကျွန်တော်တို့ဒီ highlight ပန်ဖြစ်ဖြစ်ကျွန်တော်ဘောပန်ဖြစ်ဖြစ်ဒီလိုမျိုးလေးကင်ထားပြီးတော့ကျွန်တော်တို့ဒီစာအုပ်တုံးမှာ note တစ်ခုမှာခြာရေးထားတာမျိုးဒါမှမဟုတ်ကျွန်တော်ဒီကိုဖတ်နေတဲ့စာအုပ်မှာပဲ highlight လုပ်ပြီးတော့ကျွန်တော်မှတ်သားထားတာမျိုးလုပ်မယ်ဆိုလို့ရှိရင်ကိုကပြန်ဒီစာအုပ်ကိုပြန်လေ့လာတဲ့အခါကျလို့ရှိရင်ဒီအချက်လက်လေးကြည့်ပြီးတော့ပြန်တအုပ်လုံးဖတ်နေကြမလို့ပဲနဲ့ဒီအချက်လက်လေးပြန်ပြီးလေ့လာသွားလို့ရပါတယ်ကျွန်တော် English စာအုပ်ဒီလေ့လာနေတဲ့သူဆိုလို့ရှိရင်လည်းဒီ English ကိုဖတ်နေတဲ့စာအုပ် English စာအုပ်မှာကိုကဒီမသိလိုက်တဲ့ဒီ vocab ဒီ English sentence တွေကိုနားမလည်လိုက်တဲ့ဒီ sentence လေးတွေကိုကျွန်တော်တို့ highlight လုပ်ပြီးတော့ note မှာချရရမယ်ဆိုလို့ရှိရင်ကိုကဒီစာအုပ်ဖတ်လို့ပြီးသွားပြီဆိုလို့ရှိရင်
ဒီ book out တွေကိုပြန်ပြီးတော့ကျွန်တော်တို့ရှာပြီးတော့အတိတ်ပဲပြန်လေ့လာမယ်ဒီလိုမျိုးလေးကျွန်တော်တို့စာအုပ်ဖတ်ပြီးသားဆိုလို့ရှိရင်ကျွန်တော်တို့ highlight လုပ်ထားပြီးတော့ဒီ note လုပ်ထားဖို့ကကျွန်တော်လေးကိုအရေးပါတဲ့ချက်ဖြစ်ပါတယ်လိုက်လို့ရှိဖို့မေးနေနော် Okay ကျွန်တော်တို့နောက်ဆုံးချက်ကိုရောက်ရှိလာပါပြီနောက်ဆုံးချက်ကဘာလဲဆိုလို့ရှိရင် reading quality quality ကကျွန်တော်တို့ဒီအရှိမပြောခဲ့တဲ့အချက်လက်တွေအားလုံးကိုခြုံငုံပြီးတော့သူကဒီ improve reading skill ကို quality တစ်ခုပြည့်မီအောင်ပြုပြင်ပေးတဲ့ဒီအချက်လက်လေးတစ်ခုဖြစ်ပါတယ်ဒီအချက်လေးကဘာပြောရလဲဆိုလို့ရှိရင်ကျွန်တော်စာဖတ်နေတဲ့သူတယောက်ကနေ့စာဖတ်နေရဆိုလို့ရှိရင်ဒီကိုယ့်ရဲ့ speed နှုန်းကိုနည်းနည်းလေးမြင့်နေရမှာဖြစ်ပါတယ်ကိုကအရင်မြင်နေရဆိုလို့ရှိရင်လည်းကိုယ့်ရဲ့ speed ကိုအလေလက်လောက်ထားတာကောင်းပါတယ်ကိုကဒီအရင်နဲ့မြင်နေကြလည်းမလို့ဘူးအရင်နဲ့နှီးနေရလည်းမကောင်းပါဘူးကိုယ့်ရဲ့ speed ကပုံမှန်နဲ့ဖြည်းဖြည်းမှန်ကျွန်တော်စာဖတ်နိုင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့reading speed ကဒါကောင်းတဲ့အဆင့်မှာရှိပါတယ်ဒီလိုမျိုးကိုယ့်ရဲ့ reading speed ကပုံမှန်တက်လက်ဖြစ်နေပြီဆိုလို့ရှိရင်ကိုကစာဖတ်တဲ့အခါမှာဒီ attention ဖြောက်သွားလို့လည်းမရပါဘူး attention ဒီစာအုပ်ပေါ်မှာကိုကဒီ focus ပြတ်သွားလို့ဖြစ်ပါဘူးအခုနပြောသလိုမျိုးပဲကျွန်တော်ဒီစာဖတ်နေနေစာကြောင်းလေးပျောက်သွားတာမို့ဒါမှမဟုတ်စာဖတ်နေနေဒီသူပြောနေတဲ့အကြောင်းအရာကိုကမသိဘဲနဲ့စာရေးရဖတ်သွားတာမျိုးဖြစ်ပဲနဲ့ကျွန်တော်ဒီစာအုပ်ပေါ်မှာ attention နဲ့ရှိနေပါမယ်ကိုကစာဖတ်တာလည်းပုံမှန်တော်လက်လေးဖြစ်နေပြီးတော့ဒီစာအုပ်ပေါ်မှာ attention နဲ့ရှိနေရပါမယ်ဒါလို့ attention focus ထားပြီးသွားရဆိုလို့ရှိရင်လည်းကျွန်တော်ဒီစာအုပ်ဖတ်လို့ပြီးသွားရင်နောက်ဆုံးစာအုပ်ဖတ်လို့ပြီးသွားပြီဆိုလို့ရှိရင်ဒီစာအုပ်ကနေဘာအနှစ်သာရတွေရရှိလိုက်လဲကျွန်တော်တို့ဘာအကျိုးကျေးဇူးတွေရရှိလိုက်လဲဆိုတော့ဘာကျွန်တော်တို့ပြန်ပြီးတော့မှတ်မိနေဘူးကလည်းအရေးကြီးပါတယ်ဒီအချက်က remembering ဖြစ်ပါတယ်ကျွန်တော်တို့ဒီစာအုပ်ဖတ်ပြီးသွားပြီဆိုလို့ရှိရင်ပြန်ပြီးတော့remind လုပ်နိုင်တာကပို့ပြီးတော့အရေးကြီးပါတယ်အဲ့တော့ဒီအချက်လက်၃ခုဖြစ်တဲ့ကျွန်တော်တို့ဒီreading speed ရဲ့ကျွန်တော်တို့ဒီ attention ရှိမယ်ပြီးတော့ remembering ဒီအချက်၃ချက်နဲ့ကိုကကိုက်ညီနေပြီဆိုလို့ရှိရင်ကိုကဒီ reading skill improve မှာ quality တစ်ခုကျွန်တော်ပြည့်မီနေပြီဖြစ်ပါတယ်ချက်လက်၃ချက်ကိုပြည့်မီပြီးမှဒါကျွန်တော်တို့ရဲ့ reading quality ကိုပြည့်မီမှာဖြစ်ပါတယ်အဲ့တော့တကယ်လို့အားလုံး reading quality ပြည့်မီအောင်ကျွန်တော်တို့ဒီအချက်လက်တွေကိုလိုက်လို့ကြည့်ဖို့ကျွန်တော်ပြောချင်ပါတယ်Okay ဒီနေ့ဗီဒီယိုမှာကျွန်တော်ပြပြပေးသွားတဲ့ဒီအချက်9ချက်တွေအားလုံးထဲမှာဘေးအချက်ကတကယ်လို့နားမလည်လိုက်တာရှိလေဒါမှမဟုတ်ဘေးအချက်လေးတွေကတကယ်လို့လက်ရှိလုံနေရတဲ့ကိုက်ညီသွားလဲဆိုတော့ကိုတကယ်လို့အားလုံး comment လေးမှာရေးသွားကြဖို့ကျွန်တော်တောင်းဆိုနေပါတယ်ဘေးကိတ်ကအချင်းတစ်ခုပေးပါရဲ့ဘေးကိတ်ကဘာပြောလဲဆိုလို့ရှိရင်တကယ်လို့စောက်တော့ကိုဖတ်တော့စောက်တွေကိုညဖတ်ချင်တယ်ဒါမှမဟုတ်ဒီ knowledge တွေညရချင်တယ်ဆိုလို့ရှိရင်တဲ့စောက်တွေကိုဖတ်ဖို့အချိန်တစ်နာရီလောက်ပေးဖို့လိုအပ်ပါတယ်ဘေးကိတ်ကနောက်ထပ်ဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့စောက်တော့ကိုပြီးလို့ပြီးမြောက်ကြောင်းကျွန်တော်တို့ဘေးအချက်တွေပေါ်မှာမူတည်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ taking note လုပ်မယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ finish the entire book make yourself comfortable read at least 1 hour and get contest ဒီအချက်လက်လေးပေါ်မှာကျွန်တော်တို့ဒီလောက်ဆောင်မှသာကျွန်တော်စောက်တော့အလုံးကိုဖတ်လို့ပြီးမြောက်တယ်လို့ခေါ်ပါတယ်အဲ့တိုင်းပဲကျွန်တော်တို့ဒီစာအုပ်တွေကိုမြတ်ဖတ်ကြဖို့ကျွန်တော်ပြောချင်ပါတယ်စာအုပ်ဖတ်ခြင်းအပြင်ကျွန်တော်တို့ရဲ့အုံနောက်ကိုပို့ပြီးလမ်းဆန့်စီပြီးတော့ကျွန်တော်တို့ရဲ့ဒီ mindset ကျွန်တော်တို့ဒီအတွေးတွေကိုအများကြီးပြုပြင်ပြောင်းလဲစေနိုင်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုကနေတကယ်လို့အားလုံးကိုစာမြတ်ဖတ်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ် Learning from the greatest people is the faster way to become healthy, wealthy and wise ဒီစာကြောင်းလေးကဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ဘဝမှာစိတ်ချမ်းသာကိုယ်ချမ်းသာနဲ့ကျွန်တော်တို့ဒီအသိပညာတိုးပွားခြင်းနဲ့ဆိုလို့ရှိရင်ဒီကောင်းတဲ့လူတွေကြီးကနေလေ့လာသိမှာအများဆုံးနည်းလမ်းနဲ့ကိုဖြစ်စင်တာတွေကိုဖြစ်နိုင်တယ်လို့ပြောရဖြစ်ပါတယ်။တကယ်လို့အားလုံးလည်းအသိပညာတိုးပွားပြီးတော့စိတ်ချမ်းသာကိုယ်ချမ်းသာနဲ့တကယ်လို့သွားလို့ရလမ်းကိုဖြောင်းပြီးစွာသွားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။အဲ့တော့if this video is helpful to you please give it a like and hit the subscribe button and don't forget to hit the notification bell you won't miss any video that I upload in every video on my channel so thanks for watching till the end see you around bye